ဗုဒ္ဓံပုစေမိဓမ္မံပုစေမိသံဃံပုစေမိပူဇော်ပါယချင်းမြတ်ဗျာကျွန်တော်များပုံနာတော်ပိသင်္ဆာရနိုင်ထမဆာရပိသင်္မေအပရိသတ်ဓမ္မရှင်များအားလုံးကိုစိတ်နှပြချမ်းသာချမ်းသာပါစေကြောင်းဆုမောကောင်ဆုတောင်းမေတ္တာပို့သအပ်ပါလေမင်္ဂလာပါဆာရပိသင်္မေအပရိသတ်ဓမ္မရှင်များခင်ဗျာအခုလာမယ်2023ခုနှစ်နိုဝင်ဘာလ28ရက်နေ့တနင်္လာနေ့ကြလို့ရှိရင်ဆရာရပေတယ်မဲ့အပရိသတ်ထမင်းရှင်များတဇာမုံလားပြိနေမပြတ်မပွက်ဆောင်ရွက်နိုင်စေဖို့ကျွန်တော်များလားပြိရတရားလေးကိုတွင်ထုတင်ပြဆွေးနွေးဟောပြောပေးသွားမယ်အစီအစဉ်လေးဖြစ်ပါတယ်ကြည့်ရှုပေးတဲ့မိတ်ဆွေများကျေးဇူးတင်ပါတယ်ကောမန့်လေးတွေဝင်ရေးပေးတဲ့သူတွေ like share ပေးတဲ့သူတွေမင်္ဂလာပါဟုတ်ကဲ့ကျေးဇူးတင်ပါတယ်မိမိနဲ့တော့ကမောင်နှမသားချင်းညီကောင်မောင်နှမများဆွေမျိုးသားချင်းများအတူတကွဆောင်ရွက်နိုင်စေဖို့အတွက် like လေးတွေ share လေးတွေဖြင့်အပေးပါဟုတ်ကဲ့မင်္ဂလာပါကျေးဇူးတင်ပါတယ်အခုလာမယ့်မြန်မာတက္ကသိုလ်1385ခုနှစ်ကစားမုံလားပြည်နယ်မှာမိမိတို့နေအိမ်မှာကံပွင့်လားပွင့်စေဖို့အတွက်ဇာနေနဲ့တင်ပြဆွေးနွေးပေးသွားမယ်ယတရားလေးဖြစ်ပါတယ်နော်ယတရားလေးကတော့သာတော့မျက်နှာတော့ပါပါပမဟုတ်တပတ်ပေါ့နော်နှစ်သက်ရအဆင်ပြေရလူငွေဝှထုံငွေရတော့တထောင်ကျပ်နော်ဟိုလူဝှထုံငွေရတထောင်ကျပ်ဒါတော့မရွေးထုတ်မရွေးလက်ထုတ်ထဲသွင်းပြီးတော့လူတန်းယဟန်တန်ကအရှင်သူမြတ်တို့ကိုလာပြေကြော်တည်းရနေလူမဲ့လာပြေနဲ့မနက်6နာရနေလာပြေနဲ့မနက်7နာအတွင်းမပြတ်မကွက်ကတ်လို့ပူဆော်ပါဆရာရဲ့ဗီဒီယိုမင်းအပရိသတ်ဓမ္မရှင်များကလူပူဇော်ရခါမှာမိမိရင်ထက်ကဆုတောင်းလိုတဲ့စိတ်ဆန္ဒတို့ဆုတောင်းလို့မယ်ဒါကတော့စပယ်ပန်းလေးနော်စပယ်ပန်းသုံးကုန်သမုတ်ဇွန်ပန်းလဲရတယ်တနက်လာလာပြည့်ဖြစ်တဲ့အတွက်ငွေချိတ်ငွေဆန်းငွေလက်တုံးနဲ့ပတ်သက်ပြီးလက်ပွင့်ဆပ်ပွင့်လက်ကစီးပွားစာတာတို့တို့တက်အောင်ရမယ်မကောင်းတော့ဘေးဆုရန်ဆော့အန်တယ်ဆိုတော့ကင်းစင်ဝင်မယ်ရုံရုံကြီးကြီးမပြတ်မကွက်ကလူပူဇော်ပိပိပါလို့ဆရာရဲ့ပေရမင်းအပရိသတ်ထမင်းရှင်များကိုအိန္ဒိယကနေစာနေနဲ့အထုမြတ်တာရက်ခံအပ်ပါပဲနေစဉ်ဒုဝနေစဉ်ရှာဖေလောက်ကိုင်းဆောင်ရွက်နေတဲ့လောအားဒါနာတွေထက်ကနေလာပြင်းနေတဲ့ရမိမိနေအိမ်မှာမပြတ်မကွက်ကံပွင့်လက်ပွင့်လုပ်ငန်းကိုင်းကစီးပွားရေးတို့အတွက်မပြတ်မကွက်ဆောင်ရွက်ပေးပေးပါတကယ်လို့ဈေးအောင်ဈေးဝယ်မနက်ခင်းများမအားမလတ်တဲ့မိတ်ဆွေများညနေ6နာရီနဲ့ညနေ7နာရီအတွင်းကိုလည်းမပြတ်မကွက်ကတ်လို့ပို့ဆောင်လိုက်ပါပဲတညာတောင်တော့ကတ်လို့ပူဇော်ထားမယ်ဘုရားရှင်ပေါ်တနည်းအားဖြင့်နေရာမအမလတ်နေရာမလတ်ဖြစ်ခဲ့ရင်ကောင်းရင်ဘုရားရှင်အောက်ဇပွဲကလထိုင်တင်းလူဆရာဇပွဲခုံတစ်ခုခုပေါ်မှာတင်ပြီးကတ်လို့ပူဇော်လဲရပါတယ်လာပြီကြော်တရက်နေ့တန်ဃာတော်ယဟန်သူမြတ်အရှင်သူမြတ်တော်၎င်းမရှိဆင်းရဲနှံပါသူတော်၎င်းဖာတိလာရှင်ဆရာလေးတို့တော်၎င်းလောင်းသူပူဇော်ပေးလိုက်ပါဇပပန်းလေးရတော့နောက်တနေ့မနက်ကျရင်ဆုံးလို့ရပါတယ်လာပြေကြော်တရက်မနက်เนาะဟိုပရောမတ်ဆိုလို့ရှိရင် fiber ဘကန် plastic ဘကန် steel ဘကန်နှစ်သက်ရဘကန်ပြတစ်ခုခုမှာကတ်လို့တင်လို့ပူဇော်ပါเนาะလူအားမဲ့ပစ္စည်းရတော့ဝှထုံငွေတစ်ထောင်ကျပ်မျက်နှာသုတ်ပါဝါတော့မဟုတ်တပတ်တစ်ထည်တော့မဟုတ်မျက်နှာသုတ်ပါဝါလည်းရတယ်ဟာလာတပတ်လည်းရတယ်မရွေးတစ်ထုပ်သုံးခုပစ္စည်းလို့ပဲဇပပန်းရတော့ကတ်လို့ပူဇော်လိုက်တာနော်စပါပန်းလို့ဒီပြောမဆောဝိထုပစ္စည်းဒီပစ္စည်းပေါ်မှာပေါ့နော်တပတ်ပေါ်လေးပေါ်မှာနော်ညနေတော့ပါဝါဖြစ်တပတ်ကလေးဖြစ်ဖြစ်ဒီလိုလေးဆရာတင်ရတာအတိုင်းလေးရုပ်ရုပ်ချင်းချင်းလေးဆောင်ရပေးပေးပါဒါဆိုလို့ရှိရင်ကန်နေနေတာတွေလက်ပိတ်နေတာတွေဟလာတနန်းလာလာဖြစ်တဲ့အတွက်ငွေကြေးတို့နဲ့ပတ်သက်ပြီးကန်ပွန်းလက်ပွန်းစပန်းကန်ပွန်းတပ်ပွက်မယ်စပါပန်းတော့ဟုတ်စွန်ပန်းကိုမပြတ်မကွက်ဆရာကြီးသုံးကောင်းထက်ပို့လို့အားကုန်ခဏကုန်းတို့ထဲပြီးတော့လှူလို့ရတာရပါတယ်ခင်ဗျရပါတယ်ဗျเนาะရှုဆဲသောပန်းရနတ်နဲ့เนาะစပတ်ပန်းစွန်ပန်းငွေရီငွေကန်စိပလက်လက်ပါတို့လည်းအောင်မြင်မယ်အတိုက်ခတ်အပြန်ဆိုင်ကန်လက်ပိတ်ညာလက်ပိတ်စိပလက်ပိတ်ဖြစ်နေတဲ့လုပ်ငန်းကိစ္စဟူတာများတို့လည်းအောင်မြင်သွားမယ်ရုံရုံချင်ချင်မပြတ်မခတ်ဆောင်ရွက်ပေးပေးပါ